ရန်ကုန်မြို့မှာရှိတဲ့အဆင့်မြင့်အိမ်ယာနဲ့ဟိုတယ်စီမံကိန်းတစ်ခုဖြစ်တဲ့ယူမစန်ထရယ်ကယာနဲ့ချီတဲ့ဆောက်လုပ်ရေးအလုပ်သမားတွေဟာလောက်ခလစာအပြည့်အဝမရရှိတာနဲ့အလုပ်သမားခွင့်ရတွေချိုးပေါက်ခံနေရတာကြောင့်ဒီနေ့နေ့လေတနာရီကစတင်ပြီးဒီစီမံကိန်းရှိမှရှိတဲ့ဗိုလ်ချုပ်ဆန်းလမ်းမကိုပိတ်ပြီးဆန္ဒပြခဲ့ကြပါတယ်။ယူမစန်ထရယ်စီမံကိန်းကိုတိဆောက်နေတဲ့ Contractor BYMA ကအလုပ်သမားတွေကိုပေးချေရမယ့်လောက်ခလစာတွေကိုအပြည့်အဝမပေးချေတာအစိုးရရဲ့လူမှုဖူလုံရေးထောက်ပံ့ကြေးတွေကိုရရှိအောင်မလုပ်ဆောင်ပေးတာတွေနဲ့အလုပ်သမားတွေရဲ့သဘောဆန္ဒမပါဘဲအလုပ်ချိန်တွေပိုဆင်းခိုင်းပြီးကုမ္ပဏီဘက်ကအလုပ်သမားတွေပေါ်ကိုပေးထားတဲ့အလုပ်သမားဂတိကဝတ်တွေပြတ်ကွက်တာကြောင့်ဆန္ဒဖော်ထုတ်ရခြင်းဖြစ်တယ်လို့အလုပ်သမားတွေကပြောဆိုပါတယ်စနေရည်မာလို့နေရာကျအပြည့်ရှင်းရမှာအလားဟုတ်စကူရနေ့ဒီစကူရနေ့ဒီကြတော့လေစကူရနေ့ဒီကြောင့်အပြည့်ရှင်းရှင်းတာကျအခုအစီစဉ်နေတာဟောတော့ဖြစ်တယ်ကိုရနေ့ကတော့ဒီရှင်းတာယူမစန်ထရယ်စီမံကိန်းကစောက်လို့ရေလုတ်သားတွေယာနဲ့ချီပြီးစီမံကိန်းရှေ့မှာရှိတဲ့ဘိုးကျောင်းဆန်းလန်းကိုပိတ်ပြီးဆန္ဒပြခဲ့ကြတာကြောင့်ဒီနေရာမှာအချိန်တနာရီလောက်ရင်ကျောပိတ်ဆို့မှုတွေဖြစ်ပွားခဲ့ပါတယ်။သက်ဆိုင်ရာကအုတ်ချုပ်ရေးတာဝန်ရှိသူတွေနဲ့မြို့နယ်ရဲတပ်ဖွဲ့ကတာဝန်ရှိသူတွေရဲ့မေတ္တာရက်ခံမှုကြောင့်အလုသမားတွေကရင်လန်းကြောင်တစ်ခုကိုပြန်လည်ဖွင့်ပေးခဲ့ပါတယ်။အလုသမားညွှန်ကြားရေးဦးစီးဌာနလူမှုဖူလုံရေးဌာနရဲ့တာဝန်ခံဦးထွန်းကျိုင်ကတော့လူမှုဖူလုံရေးကြီးမရသေးတာကကုမ္ပဏီဘက်ကတင်ပြလာတဲ့အချက်လက်တွေမပြည့်စုံတဲ့အတွက်ကြောင့်ကြန့်ကြာနေတာလို့ဆိုလိုက်ပြီးအဓိကကတော့ကုမ္ပဏီနဲ့အလုပ်သမားတွေပူးပေါင်းဆောင်ရွက်မှုအားနည်းတာကြောင့်လို့ပြောပါတယ်။ဒီဘက်ဝင်ရင်တစ်ခေါက်ပြေးတဲ့ခါမှာလည်းကျွန်တော်တို့မပါသေးဘူး။အခုတစ်ခေါက်ကလည်းမပါသေးဘူးခဏ။ပရိုဂျက်ကြီးကတော့မှမရသေးဘူး။ဆက်ပြီးတော့ဆက်ကျင်းတာကမမှတ်တဲ့ခါကျဒီမားကြီးအလုပ်လို့လဲဆိုပြီးတော့အဲ့လိုမျိုးကြအဆင်ပြေတော့ဘူး။ပတ်စံတောင်းလေးပါပဲ။ပတ်တဲ့ခါကျရင်သူများပြေးရတော့ကိုယ်တောင်းမတော့ပါဘူးအဲ့လိုမျိုး။ကျွန်တော်တို့အနေနဲ့တော့ပရိုဂျက်ကြီးဆိုလည်းသူများနဲ့ဓာတ်တွေရချင်တယ်ကုမ္ပဏီကခံစားခွင့်ဆိုလဲညနေတန်းလို့ရတယ်ဒီ။ဟောပြောကကဲဆိုအဲ့လိုမျိုးနေရလာတဲ့လူကြီးကြတော့လဲအဲ့လိုနန်းကြီးကြီးပါလို့ဒီလူရဲမှာဆောင်းသားကြီးရဲ့လူကြီးနဲ့ဆောင်းကြီးကြီးပါအဲ့လိုမျိုးဖြစ်တာ။အဲ့လိုမျိုးကကကဲကြီးတကောအဆင်မပြေတော့ဘူး။သူကဒီထောက်ရမယ့်ရမှာမထောက်ဘဲနဲ့တပတ်ကြော်လိုက်တာမျိုးဖြစ်တယ်လေ။အဲ့လိုမျိုးဖြစ်တော့အဆောင်းတို့ရောက်တဲ့ဆောင်းသားကြီးကလည်းခံစားရတယ်အဆင်မပြေတာကြပါဒီဆန္ဒပြမှုမှာအလုသမားတွေတောင်းဆိုခဲ့တဲ့ကြံရှိနေတဲ့လောက်ခလစာတွေနဲ့လူမှုဖူလုံရေးထောက်ပံ့ကြေးတွေကိုလာမယ့်ဇန်နဝါရီလ26ရက်နေ့မှာကုမ္ပဏီဘက်ကအပြီးပေးချေသွားမယ်လို့ကုမ္ပဏီတာဝန်ရှိသူတွေကသက်ဆိုင်ရာအုပ်ချုပ်ရေးတာဝန်ရှိသူတွေနဲ့အလုသမားညွှန်ကြားရေးဦးစီးဌာနကတာဝန်ရှိသူတွေရှေ့မှာကြေပေးပြောကြားခဲ့ပါတယ်။ဒါကြောင့်အဲ့ဒီနောက်မှာတော့အလုသမားတွေဘက်ကလိုက်ရောခဲ့ပြီးဆန္ဒပြမှုကိုရုပ်သိမ်းပေးခဲ့ပါတယ်။ဒီယူမစန်ထရယ်စီမံကိန်းကိုယူမအုပ်စုShuma Strategic Holding Hong Kong နဲ့ Shanghai Hotel The Hong Kong and Shanghai Hotel Limited ဂျပန်ကုမ္ပဏီတွေဖြစ်တဲ့ Mitsubishi Corporation Mitsubishi အင်ချမ်းမြေအပြင်နိုင်ငံတကာအဖွဲ့အစည်းတွေဖြစ်ကြတဲ့နိုင်ငံတကာငွေကြေးပူးပေါင်းဆောင်ရွက်ရေးအဖွဲ့ IFC နဲ့အာရှဖွံ့ဖြိုးရေးဘဏ် AGD တို့ကပူးပေါင်းပြီးဆောင်ရွက်ကြတာဖြစ်ပါတယ်